တွေတည်ခဲ့တဲ့အမှုပညာကျွန်တော်ကြိုးစားခဲ့ရတာပါအတိတ်မှာတော့ထံရများစွာလောကရန်နိုင်ငံရဲ့ရိုက်ပုတ်ချွများကဝါသနာနဲ့ဘဝမညီမျှခဲ့လေတာမျက်နှာငယ်ခံအောက်ကြနောက်ကြအမှုပညာလောကထဲမှာကြိုးစားရင်နဲ့ဒီခြေတွေဖြစ်လာကြပြောင်းကတွေးကြည့်ရင်သာတစ်ချိန်လုံးကဘဝတွေကိုရင်နာ